ดามะบันไดเนี่ยมาพิจารณาเข้าขั้นแม่พิจารณาสุขของกูอุบลเดชมูจังกูอากูจุลัยลากงมาพิจารณาสุขสุยาพวยกูเตรียมตัวเมลูบันไดเนี่ยสมัยงี้วันจีทานาพิจารณาข้อมูลวิจารณาการดีอย่างไรที่อุบลเดชฮะล่าสุดจันทร์นี้เรื่องอุบลเดชก็เปิดโลกชัดเจนกับพิจารณาพิจารณาสุขยาพวยกูเตรียมตัวเมลูบันไดเนี่ยสมัยงี้วันจีทานาพิจารณาข้อมูลวิจารณาการดีอย่างไรที่อุบลเดชฮะล่าสุดจันทร์นี้เรื่องอุบลเดชก็เปิดโลกชัดเจนกับพิจารณาพิจารณาสุขยาพวยกูเตรียมตัวเ
ွန်များဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးမင်းထွတ်ကပြောပါတယ်။ပြင်ဆင်နေတယ်တင်ဖို့ပြင်နေနော်။လက်တလုံးပြင်ဆင်နေတဲ့အခြေအနေကြဘလို့အခြေအနေမျိုးရှိရဲ။အဲ့ဒီဥစ္စာတော့ကြိုပြောပြလို့မရအောင်ကြီးပဲ။ပြည်တော်စုလွှတ်တော်မှာဖော်ပြချုံအခြေအနေဥပဒေတရားခါဝင်အဲ့ကြိုပြောပြလို့မရအောင်။ဘယ်နည်းလောက်ကိုတင်မလဲမသိဘူးခင်ဗျာ။မခံမှန်းကြည့်ရတော့ဒီလကုံလောက်ကြရင်ဒီအစိုးရအဖွဲ့တို့ဘာလို့တင်မှာပေါ့လက်ရှိကျင့်သုံးနေတဲ့2018-19ဘန်နာရီနှစ်ပြည်အောင်စုအခွန်အခောက်ဥပဒေကိုပြည်အောင်စုလွှတ်တော်မှဆွေးနွေးတော့ကစီးကျက်မှုလုကင်းနေတဲ့ငွေတွေကိုအခွန်ရာခိုင်နှုန်းလျှော့ပေါ့ဖို့တင်ပြတာတွေရှိခဲ့ပြီးအဲ့ဒီတင်ပြချက်ကိုပြည်အောင်စုလွှတ်တော်ကိုယ်စားလှယ်တွေကကန့်ကွက်ခဲ့ကြပါတယ်ပြည်အောင်စုအစိုးရအဖွဲ့ကိုတင်ပြမဲ့အခွန်အခောက်ဥပဒေသစ်ကိုဇူလိုင်23မှာစတင်ကျင်းပမဲ့ဒုတိယအကြိမ်ပြည်အောင်စုလွှတ်တော်နဝမပုံမှန်အစည်းအဝေးမှာဆွေးနွေးနိုင်ပွဲရှိနေတယ်လို့ပြည်အောင်စုလွှတ်တော်ကိုယ်စားလှယ်တဦးကပြောပါတယ်။လွှတ်တော်မှာဆွေးနွေးပြီးရင်တော့နိုင်ငံတော်သမ္မတရဲ့သဘောထားမှတ်ချက်ရယူပြီးအခုနှစ်အောက်တိုဘာ1ရက်မှာစတင်အသက်ဝင်ရမှာပါ။